ပုံစံမတူဘူးလားအဲ့တော့ဇံရဲ့အစိတ်ပိုင်းနေဖြစ်ရင်သူနဲ့တွဲပြတဲ့တံပြုတ်တရားတွေရောစိတ်တရားတွေရောမရှိဘူးလားဖြစ်ပုံကိုဘယ်လိုဆိုလဲမလဲဇာတိငါနီ မဲ့ရဲ့အစိတ်ပိုင်းမဲ့ခင်နေဖြစ်လို့ရှိရင်လေသူနဲ့တွဲပြတဲ့စိတ်စေတသိက်တွေစိတ်တရားတွေဖြစ်ပုံကို မဲ့ခင်ငါနီ Call me. ဒီမှာဂျန်တဲ့ဥစ္စာတော့နောက်တစ်ချိန်မှာထပ်တင်လိုက်ဒီနေ့ပုံစံဆိုရင်ပဋ္ဌာန်းပြီးသွားအားလုံးအပြီးဒီမှာသင်တာဒီနေ့မှာပြီးသက်သွားနိုင်တယ်ကိုဒီနေ့တော့ခုတစ်ချိန်အားနောက်ပဲထပ်လိုက်အောင်ဗုဒ္ဓသာသနံစေရန်တိတ္တုဗုဒ္ဓသာသနံစေရန်တိတ္တုဗုဒ္ဓသာသနံစေရန်တိတ္တုသာဓုသာဓုသာဓု